မင်္ဂလာပါကျော်ဒီကလေးလာမှာတော့ချစ်ကိုဘယ်လိုပြောရမလဲဆိုတဲ့ချင်းလေးရဲ့ပထမအပိုက်ကျွန်တော်စတင်ပြီးလေ့လာမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အပိုက်နဲ့ပေါ့နော်ဟုတ်ပြီဒါလေးကိုလေ့လာဖို့တော့ကျွန်တော်နော်လေးကိုချက်ကြည့်ပါမယ်ပထမပိုက်ကကျွန်တော်တို့6ပါးသာလောက်ကျွန်တော်အရင်ဆုံးရှင်းလင်းအောင်ဟုတ်ပြီကျွန်တော်ရှင်းတင်ခန်းစာဆုံးညဒီလိုလေးဆုံးညထားတယ်အဲဒိုးဆိုပြီးတော့ဒီမှာချထားတယ်ချထားတဲ့ဒိုးကအခုနှုတ်မှာတွေ့ရတဲ့ပထမဆုံးပါးရဲ့ပထမဆုံးရိုက်ချက်ဒိုးဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့ဒုတိယရဲ့ချက်ကနေတန်းတူမယ် 1 Tila Ti Sophie Mi အဲ့လိုဒီပဲရေးချက်နှစ်ချက်မှာရေးချက်တစ်ချက်မှာနှလုံးတီးတာ Tila အတန်ကဲ့ရပေါ့နော်နှစ်ခုမြင်းရနေနေရောက်သွားရင်ထန့်တွဲလို့ရတယ်ကိုးလုံးတွဲလို့ရတယ် Tila ညာ Tila ဒီမဲ့ဘယ်ဘက်ကကိုးလုံးတွဲအတွက်ထန့်ဖြုတ်သွားတာပေါ့နော်ဒါအလွယ်ကူဆုံးတီးနည်းနော်ထန့်နေဟောပြီနော် Tila အဲ့ဒါကိုဂျူဒန်ထန့်တွဲလိုက်လေရတယ်ကိုးလုံးတွေအဲ့တော့မှထပ်ပြီး grace ထဲမှာပျော့နေရတယ်เนาะအဲ့တော့ရိုးရိုးတန်းတီးခြင်းလေသူများဒီလိုဒီတီးလာဆွဲတော့เนาะဒုတိယရိုက်ချက်ဒီထပ်မတွဲခင်မှာ grace ထည့်လိုက်တာပျော့နေဟုတ်ပြီဒီလိုဆုံးနေပြီလက်ညှိုးလက်မဒီဆုံးနေဒီမှာလက်ကလေးလက်မကူယူလိုက်ဒီဆိုကဇုံဇုံနဲ့ဒီလိုရရဲဒါဇုံတီးရလွယ်ရကူရဆိုသူ့နှုတ်တိုင်းမှာဇုံတီးလိုက်မယ်အိမ့်နှုတ်ဒို့မဟုတ်မောင်းနေဒီလေးရတယ်နှစ်မျိုးเนาะမောင်းနေဆိုရင်မောင်းနေပြောင်းပြန်ညာပဲဘယ်ညာဟုတ်ပြတော့ဟဲ့ဖီမီဆိုတော့ကဲ့ရဲ့နှစ်ခုမြင်းရနေနေရတန်ကဲ့ရဲ့သွားတော့တော်ဖီမီဒါလွေရကူရတီးရတာပေါ့နော်အဲဒါအလွယ်ကူဆုံးသူ့မယ်လိုဒီရိုးရှင်းလေးတီးတာအဲ့တော့ထပ်ကော့မယ်ဖီမီယိုဖီဆိုဖီမီဖီဆိုဖီမီယာညာဘက်ကမယ်လိုဒီစားဘယ်ဘက်ကလိုက်တွေ့မယ်ဒွန်ခုနှစ်လုံးတွဲခုနှစ်လုံးတွဲနော်ဖီနဲ့ဆိုနဲ့တွဲတယ်ခုနှစ်လုံးနဲ့ဖီဆိုဖီမီနောက်ဆုံးရချက်မှာဖီဆိုဖီမီဆိုပြီးလေးလုံးတီးလိုက်တာဟုတ်ပြီဒါနှစ်မျိုးပြောပြရအောင်နော်လွယ်လွယ်ကူကူတီးချင်တယ်ဆိုရင်တီလာတီဆိုဖီမီဒါအလွယ်ဆုံးပဲသူ့နှုတ်တိုင်းတီးရအောင်ဒါကျွန်တော်တို့ကွန့်တီးမယ်ကျွန်တော်ကဒီလိုကွန့်တီးချင်တာနော်အဲဒါလေးကပို့ပြီးတော့လှတာပေါ့နော်မြင်းရမုံချစာသားနော်မြင်းရမုံချဟုတ်ပြီအဲ့တော့ပထမဘာကိုမပြောနေတီတီဆိုဆိုဟုတ်ပြီကျွန်တော်ဒုတိယဘောက်ဆက်သွားမယ်เนาะရပြီဟဲ့ရွေးသားမယ်ဒိုတိုရီဒိုတီလာလာဆိုရချက်ချက်မှာနှလုံးပထမဒိုတို့ကိုမောင်းနေတီးလိုက်မယ်ရေဒိုကိုရေရေဒိုတို့လုံးမယ်ပထမဒိုတို့ကသူ့အတိုင်းမယ်เนาะနှုတ်တိုင်းမယ်အိမ့်နှုတ်ပဲဘယ်ညာမောင်းနေတီးလိုက်တာရေဒိုမှာရေရေဒိုတို့လုံးမယ်ညာပဲဘယ်ညာအောင်နေပြောင်းမြန်မောင်းနေရေလိုဆွဲနှုတ်နော်အိမ့်နှုတ်ကိုစစ်ချင်းလုံးလိုက်ပြီဒုတိယရဲ့ချက်ဒုတိယပါရဲ့ဟုတ်ပြီတီးလာကိုလည်းအဲ့လိုလုံးမှာတီတီလာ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 ဆူဆူအဲဟုတ်ပြီနော်မောင်းနေပြောင်းမြန်မောင်းနေဟဲ့ဒီလိုကြီးသွားမှာညာဘက်ကမရှိဘူးဘယ်ဘက်ကပဲရှိပါမယ်ဘာလို့လဲအမှန်တကယ်ဆိုတော့ရွှေ့ရမလို့ဒါမှမဟုတ်ကျွန်တော်မတန်နိုင်ဘူးနော်ဒီဘက်နှစ်ခုကဒီလက်လက်တကြွေလက်တန်းမတန်နိုင်တဲ့အတွက်လက်မပြောင်းပြောင်းလိုက်နော်ရေရေတိုတိုဟုတ်ပြီလာပြီမောင်းနေပြောင်းပြန်တီတီလာလာမောင်းနေပြောင်းပြန်လာပြီလာလာဆူဆူပထမရိုက်ချက်တွေကကျွန်တော်တို့မောင်းနေပြောင်းပြန်နေဒုတိယနော်အကြွားရိုက်ချက်တွေကကျွန်တော်မောင်းနေနေရေရေတိုတိုမောင်းနေပြောင်းပြန်မောင်းနေလက်ချင်းပြီနော်ဒီမှာညာမချင်းဘူးဘယ်ဘက်ချင်းမှလက်မတီတီလာလာအဲတီတီလာလာမှလည်းတီတီကမောင်းနေပြောင်းပြန်လာလာမောင်းနေလာလာဆူဆူဒီမှာတစ်ချက်ပဲချိန်ပါတော့လက်ပို့လို့ရှိတယ်။အဲဒါဆိုရပြီ။အဲဒါလွယ်လွယ်ကူကူနဲ့ရတဲ့ဟာပေါ့နော်။ဟုတ်ပြီနောက်တစ်မျိုးတီးမယ်နော်။ဟုတ်ပြီ။အဲနောက်တစ်မျိုးတီးမယ်ဆိုရင်တော့လက်ပို့လို့ရှိရင်ပြောင်းရမယ်။အဲဒီမှာလက်ကလေးလက်ညှိုးလောက်လိုက်လက်ညှိုးလက်ကလေး။ဒူဒူရီရီဒူဒူဒီတီအတူတူပဲ
โอวีตีลาโอตีลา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 โซโซตีลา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 โซโซดีโลลงมั้ยเนาะนูยูเนาะตีลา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 โซโซโซบ่เราก็ดีมาต้วยแผ่ต้วยไล่ไปด้วยตีลาเมลาง้าลงด้วยลาโซโซโซขึ้นมาเลยโอเคเนาะดีโลซ้องในเนี่ยดีที่อ่ะอูดูเว้ยตีลาเมลาลาโซโซโซต้วยสู่ล่ะง้าลงในไม่แผ่กูเฮ้ยเราจะย่าไปนะก็มาเลยกรีซแท้เลยอ่ะพระมาวุฒิเฉยมากรีซแท้ไล่ TO 2ก็นี่สักแค่โหบีนอร์บายปรมาเยฉะกะตริยะบายปรมาเยฉะยินาติงเกดะဖြစ်တဲ့အတွက်ซုံးนาเมโลดี้อ่ะซုံးมาซုံးเนี่ยตู้เยเมฟแฟนงาลุงเนี่ยเลลุงเนี่ยเมฟแฟนตู้มาเปลี่ยนแต่เนาะโหบีเนาะไอ้ยินาติงเกดะเนี่ยมาว้าจ่ําเนี่ยပဲไอ้เนี่ยมาจองตัดไล่ตาบ่เนาะตัดเกลตัดไล่ตาโหนะยินาติงเกดะเนี่ยဖြစ်သွားပြီအဲ့တော့ဒုတိယအချက်ကနေတန်းဒီအောင်မယ်လာဆိုရင်တော့လာဒိုဖာဆိုလာဟဲ့ခုနကလေးစာသားလေးရတေလာယောမစီယာခါလေတေလာယောမစီယာခါလေဒီလိုဖြစ်တာနော်ပြီးရင်မုံနိုင်ရဲ့တန်းလာလာဒိုဖာဆိုလာဟုတ်ပြီအဲ့တော့ဒီလိုဒီမယ်လာဆိုရင်တော့ကိုလာလာတီးလိုက်မယ်မောင်းနေတီးလိုက်တဲ့အတွက်လာလာကွာတန်းတော့ကကျွန်တော်အိတ်လို့ဖြစ်သွားမယ်ဟုတ်ပြီနော်လက်မလက်ခဲ့လာလာဒိုဖာကဒိုကိုဒိုဖာညာဘက်ကတီးမယ်ဒီဘက်ကဘယ်ဘက်ကဖာနဲ့တွဲမယ်ဟုတ်ပြီနော်ဟုတ်ပြီဆိုလာမှာဒွတ်နီခုနှစ်လုံးတွဲမှာအဲ့ဒါဥမာကျွန်တော်ဘယ်ဘက်ကဂရိတ်ထည့်မယ်အပြော့အနည်းပြောပါဦးညာမလားလာလာဒိုဖာဆိုလာဟုတ်ပြီဒါဆိုရပြီဘုံเล่าพี่สุทธาบาวကြည်ပါမိရေတော့လာတော့လာဆိုဘာလာပါမိမိပါမိဒီနုတ်လေးကသူ့အတိုင်းဒီမှာပို့လာမှာမဟုတ်လို့เนาะသူဒီနုတ်ကိုအယိုးကြီးမှာဆိုရင်ဒိုလာဆိုဖာလာဖာမိလေဒိုလာဆိုဖာလာဖာမိလေရကြချက်မှာနှလုံးပေါ့เนาะအယိုးကြီးမှာဆိုဒီလိုကြီးမှာကျွန်တော်သူ့ဒီညာလေးမှာသူ့အတိုင်းလေးကွက်တီလေးတီးနေတဲ့အတွက်60နုတ်ရေးထားတာမိရေတော့လာတော့လာဆိုဘာလာပါမိလေမိပါမိလေเออยูเรดี้อ่ะมาเนาะจิ่งอ่ะมั้ยเนาะด่าเน่ๆขับหน่อยเนี่ยโอเคยูโซ่นี่พี่ซุ๊ดอ่ะบาอีเรดูล่ะซุ๊ดนี่พี่ละดัลละมาซะมั้ยอเซ่ใกล้มั้ยพี่เฉยมีเนาะดูล่ะโซฟาจ่ายไอ้นี่มาดีโลนี่กัดไล่มั้ยละดัลละมาเว้ยကျွန်တော်ကလက်တန်းဟောင်ဖြစ်တဲ့အတွက်ဒီလိုလေးယူမယ်နော်ဒီလိုယူလဲရတယ်ခုနတိုင်းပဲဒီလိုယူလဲရတယ်တန်ရင်ကိုတန်နဲ့လက်ယူလို့ရတယ်လက်ကျွဲနဲ့လည်းရတယ်ဟောပြီနော်ရတယ်လက်ချင်းကြီးဒိုလာဆိုဖာထက်ချင်းကြီးအဲ့ဒါမဲ့လက်တန်းလက်မှာပဲဘေးကိုကက်ကက်ွားတာလာဖာမီလေလာဖာလာဖာဒီရဆုံးမယ်ထောက်ချောက်ဆုံးလေးကြီးပဲနော်ไอ้ซုံးแม้มีฤจมาแท่นนี่โกลงด้วยล่ะพี่มีฟ้ามีฤอ่ะด่นนี้แท่นนี่บ่ถ้าเป็นเนาะเปลี่ยนๆมั้ยโอบีเนาะตะบ้าเนี่ยเราปรมาเยแช่ก็เลยยนาติงเงินน่ะဖြစ်တယ်ไอ้ฤมาပဲตัดไล่ยาได้เนาะเห็นเนาะဟုတ်ပြီဒီမှာ reverb တက်တာကောင်းတယ်เนาะဆိုမှတက်လို့မကောင်းဟုတ်ပြီပြီး1အဲ့ဒီတက်လိုက်တဲ့ဟာကျွန်တော်၅ဘာမြောက်ကပထမရဲ့ချက်ဖြစ်သွားပြီဒုတိယရဲ့ချက်ကနေတန်းတီးအောင်မယ် ee fa la so mi တက်မဆုံးရွတ်မပါအဲ ee fa la so mi တက်မဆုံးရွတ်မပါဟုတ်ပြီเนาะအဲ့ဒါကိုကျွန်တော်ဒီလိုပဲမယ်ကြိုပြီးရယူမယ်ဒီလိုလေးဖွင့်မယ်နော်ဖာဆိုလေးတို့ဒီဖာဖာဆိုဂျနာတင်ငတိုင်းအကြွမှာဖာဆိုဆိုပြီးတော့60နှုတ်နှလုံးယူလိုက်တယ်တီဖာဆိုတဲ့နှုတ်ကိုလေးတို့ဒီဖာဒီလိုလောက်လိုက်တာဟုတ်ပြီနော်အဲ့တော့တိုင်းမှာနော်ဒ
ถ้าจ่ายเลยฮะจ่ายเฉยพระมายาจ่ายเลย one re สัตตะไลบีเป็น re fa su เฮียอยู่ตัวนั้น re fa su re do di fa fa su ฮะเบญญาเบเบลัดผัดได้จีเลยเล็กเล็กอยู่เป็น re do di fa ครับเนาะหอบีลาซูมีรีส่วนนูกูลาซูซูรีมีซูรีรีดิลงมั้ยลาซูมีรีเยเจ็ดชะมาຫນລົງອ້າຍນົກດີໂອລາຊູຊູຣີມີຊູຣີຣີ16ນົກລົດໄລຈາແນ່ມາຄຣິສເຕຈິນໄລເທລູຢາດີເນາະລາຊູຊູຣີຍາເບຍາເບມີຊູຣີຣີມີຊູຣີຣີຖ້າມາຄຣິສເຕຫອບີປິລາແມ່ຟາຣີໂຕฟาเรโดดีโดเรปรมัยเฉยเลยเนาะปรมัยเฉยแกอจมาฟาเรโดอจมาฟาเรโดฮอบี้ทีโลซ้องนี่แหละฮอบี้ดิมาเราญาเบลักก็ช่วยได้มั้ยไม่รู้แลกเลยเว้ยดิมาเนี่ยแลกเลยส่งฉะพี่มาซัสเตนนี่กูพี่แล้วกูเลยอ่ะโตมโหละมะเนาะใจดิโลดีแลกเลยส่งดีเลยยะเนี่ยလက်ကလေးလက်မတီးလေရတယ်เนาะဒါတန်တဲ့လက်ကိုတီးဒီမှာလက်ကလေးစုံပြမယ်နေကျွန်တော်ကတော့ကြုံလို့တီးလိုက်တာဒီမှာလက်ကလေးချပြီးတော့မှ sustain လေးကူပြီးတော့အကြွတဲ့အချိန်မှာ sustain လေးကူလဲပေါ့ဒီလိုလေးရတယ်သုံးဟုတ်ဟုတ်ပြီအဲ့တော့ပြန်ပြမယ်เนาะ fa ဟုတ်ပြီဒီမှာလက်ကလေးစုံမချလိုက်မယ်ပြီးတော့မှ sustain လေးနင်းပြီးတော့တီးပြန်နဲ့ sustain လေးနင်းတာပြီးရင်ရေးတော့ကရေးရဆုံးတို့ကတလုံးနဲ့ပြီးရင်တီတို့ဆိုရင်တို့6ဘာမြောက်ပဲဒုတိယအချက်တီတို့ဆိုရင်တို့ကိုတီတီတို့တို့မောင်းနှင်းလောက်လိုက်တာเนาะလဲပါလေဖာရီတို့တီတီတို့တို့ဟုတ်ပြီအစိုးကတော့ရီဆိုပြီးတော့မင်းရှီယာအလာဝဲဆိုပြီးတော့ရီဆိုရင်တို့မှာဆွဲထားမှာကျွန်တော်တို့ကဖေးလေးထဲမှာရီဖေးလေးပေါ့เนาะရီရီတို့တီလားဆိုရီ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 မောင်းနှင်းတီးလိုက်တယ်โดดีลาซูแค่นี้แค่นี้เว้ยโกลงเลยรีรีโดดีลาซูโอ้ยพี่เห็นรีรีมอนิเตอร์ซูซ้องตัดตาก็รีมาตัดเลยตู้เนี่ย5ลงเลย4ลงได้มั้ยเป้ซูมาเปลี่ยนตัดถ้าพี่รู้ตัดเลยสรุปรอบต่อไปเนี่ยเราปรมัยแยกฉะก็เย็นน่ะติงกันน่ะผิดแต่ด้วยเราตัดเลยได้เนาะทีนี้เลยผิดตามมั้ยเนาะโอเคถ้าสู้ยะพี่เนาะฟาตะคอกนี้เลยเปลี่ยนมามั้ยฟารีมาตัดดีตามเนาะโอเคだဆိုရင်ကျွန်တော်တို့ပထမပိုက်ရဲ့ကျွန်တော်တို့6ဘာသာလေးရရှိပြီဖြစ်ပါတယ်ဒါလေးတို့ကျွန်တော်တစ်ခေါက်တီးပြမယ်เนาะအနည်းလေးရှင်းတင်ရမ်းလိုက်အဆုံးရနေပြီเนาะเนาะだจนดีจินในปုံสันนี้บ่โกว่าเลยอ่ะกูอยากดีจินน่ะซื่อเลยมีนมุชาเตลายูมาเอ๊ะอ้ายนี่โดพ่วยเลยเหมียวเนาะดีโหลမျိုးนี่เนเน่นี่เปลี่ยนไปแล้วตั๋วบ่เนาะกูหลูจินในหาลิเนี่ยအဲ့တော့ကျွန်တော်ရရှိမယ်လို့ညွှန်လင်းပါတယ်เนาะတင်ငန်းစာချက်မှာရှိကိုဆက်မယ်เนาะကျေးဇူးပါ